မင်္ဂလာပါရှင်ကျမတေကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရကတော့ယူစနာအိုရင်မြို့တော်မှာမီးပြတ်တဲ့အချိန်အခန်းထဲမှာပိတ်လောင်ပြီးတော့ကလေးငယ်အပါအဝင်လူသုံးဦးကွယ်လွန်သွားတဲ့ဆွေကြောင်းကိုဖော်ပြပေးကြပါရစေ။ရှမ်းကုန်ယူစနာအိုရင်မြို့တော်မှာဧပြီလ10ရက်နေ့ကရဲစစ်မီးပြတ်တဲ့အချိန်အခန်းထဲပိတ်လောင်ရင်းနဲ့ကလေးငယ်တယောက်အပါအဝင်လူသုံးယောက်ကွယ်လွန်သွားတယ်လို့သိရပါရစေ။ယူစနာအိုရင်မြို့တော်မှာဧပြီလ94ရက်ကွက်14တန်းမြင်းညစ်တက်တစ်ခုမှာအသက်56နှစ်အရွယ်တော်နှင်းကြီးနဲ့အသက်32နှစ်အရွယ်ကိုချင်းလာပြည့်တို့ကွယ်လွန်ခဲ့တာဖြစ်ပြီးကလေးငယ်တယောက်ကတော့ဆေးရုံကိုရောက်ပြီးမှကွယ်လွန်သွားတာပါ။အေဗလာမှာနေထိုင်သူတယောက်ကတော့ကျွန်တော်တို့စီကအုတ်ချုံရီမှုပြောတော့ပဲသိရတာပါ။ဆေးရုံကအဖြစ်တော့မသိရသေးဘူး။လောလောဆယ်မှာတော့အောက်ဆီဂျင်ပြတ်ပြီးကွယ်လွန်လာလို့ပဲယူဆထားတယ်။မိကကြီးညာထားသလိုဆိုရင်တော့၄နာရီလား၄နာရီပြတ်ပေါ့။ဒါပေမဲ့ပြတ်ချင်တယ်လို့ပြတ်နေတာပါပဲလို့ပြောပါရစေ။အဲ့ဒီအိမ်သားတွေကွယ်လွန်နေတာကိုမနက်7နာရီလောက်မှသိခဲ့ရပြီ။အခန်းထဲမှာမီးစက်နှိုးထားတာကိုတွေ့ရတယ်လို့သွားရောက်အကူအညီခဲ့သူတူကပြောပါရယ်။ရာသီဥတုပူပြင်းတဲ့အချိန်ဒီအေးပိဆက်ဖွင့်ဖို့မီးစက်နှိုးထားတာလို့ယူဆပြီးအလွန်ပိတ်ခမ်းတဲ့အောက်ဆီဂျင်ပြတ်သွားတာလို့ယူဆထားပါရယ်။ကလေးငယ်ကတော့အကူအညီကယ်ဆယ်သူတွေရောက်ရှိလာချိန်မှာမေ့မျောနေပြီးဆေးရုံကိုတင်လိုက်ပေမဲ့ဆေးရုံမှာလည်းကွယ်လွန်သွားတယ်လို့သိရကြောင်းရက်ွက်ဒေသကံတွေကပြောပါရယ်ရှင့်။ဆက်လက်ပြီးတော့မိုးတော်မှာအသက်10နှစ်အရွယ်ကလေးငယ်တဦးရင်းနဲ့ကွယ်လွန်တဲ့ဆွေအကြောင်းအရာကိုဖော်ပြပေးကြပါရယ်။မိုးပြင်းနဲ့မိုးရုံမျိုးမှာအသက်10နှစ်အရွယ်ကလေးငယ်တဦးရင်းနဲ့ကွယ်လွန်တယ်လို့သိရပါဗျ။မိုးရုံနိုင်ပြိုင်ကြီးဝါကကလေးငယ်ဟာမင်းကညနေ6နာရီလောက်မှာကလေးငယ်တဦးကတော့ရင်းနှစ်ခဲ့တာလို့သိရပါဗျ။ကလေးငယ်ကိုဆေးရုံပို့ဆောင်ခဲ့ပြီးမြဲဆေးရုံရောက်တဲ့အချိန်မှာတော့အသက်ကွယ်လွန်သွားတယ်လို့သိရပါဗျ။ဆက်လက်ပြီးတော့စပေးစီအာဇာသမားတဦးလှဲကူကနေအပြန်ဗဟန်းအရောက်မှာလဲကြကွယ်လွန်နေဆွေချောင်းကိုဖော်ပြပေးကြပါဗျ။စပီးစီးတဲ့အာဇာသမားတအုပ်ကတော့အေဘလာ10ရက်နေပုံပေါ်မှာလှဲကူးကနေအပြန်ဗဟန်းအရောက်မှာလဲကျကွယ်လွန်ခဲ့တယ်လို့သိရပါဗျ။မနက်စောစောလှဲကူးကိုနှင်းခဲ့ပြီးတဲ့နောက်အပြန်မှာတော့သူ့ရဲ့အိမ်ဗဟန်းဆရာဆန်ရက်ကွက်လမ်းထဲရောက်မှအခုလိုလဲကျကွယ်လွန်ခဲ့တာပါ။ရာသီဥတုပြင်းထန်တာနဲ့နှလုံးရောဂါအခံရှိရတဲ့ကြောင့်ပဲအခုလိုကွယ်လွန်သွားတာလို့ပြောဆိုပါဗျ။ကွယ်လွန်သူဟာအသက်48နှစ်အရွယ်ဖြစ်ပြီးတော့အာဇာလှိုက်စားသူဖြစ်ကနှလုံးရောဂါအခံရှိတယ်လို့သိရပါဗျ။ဆက်လက်ပြီးတော့ချိုးတက်တဲ့ဘွာလေးကနေမိခင်ရဲ့ဖခင်ကိုတဆင်ပြီးတဆင်ဖြစ်စီပြင်ခွင့်ရတာဒါတော့မှမေးလို့မရနိုင်ဘူးဆိုတော့ဆယ်လီမီဆန်အကြောင်းကိုဖော်ပြပေးကြပါမယ်။မီဆန်ကတော့အွန်လိုင်းပေါ်မှာဟာတာဗီဒီယိုတွေရိုက်ကွင်းရင်းတဲ့နာမည်ကျော်ကြားလာတဲ့ Facebook Celebrity တယောက်ဖြစ်ပါတယ်။မိခင်ဆက်ရုပ်နဲ့အောင်မြင်ခဲ့တဲ့မီဆန်ကတော့မိခင်တယောက်လိုပဲနေထိုင်တဲ့အရှေ့ကသူ့ကိုကန့်လန့်လာတဲ့ကြော်ညာမှတ်သားကိုရိုက်ကွင်းနေတာဖြစ်ပြီးပရိသတ်တွေကလည်းမိခင်အစ်စ်တယောက်နေပါလှပလို့နဲ့မီဆန်ကိုသဘောကျနေကြတာဖြစ်ပါတယ်။ပရိသတ်တွေသိပြီးသားအတိုင်းပဲနေဆန်ဟာတာမန်နှလုံးလက်စားမိသားစုဘွားကနေအောင်မြင်တဲ့ celebrity တယောက်ဖြစ်တာဖြစ်ပါတယ်။နေဆန်နေနဲ့သူ့ရဲ့ဖခင်နဲ့မိခင်ကိုပြည်တော်အိမ်လေးကနေနှစ်ထပ်တိုက်အိမ်လေးစောင့်ပေးခဲ့ပြီးတော့စီးစရာက3ထပ်3ဆောင်းလေးနဲ့သိန်း 1,550 တန်းဘာဘာချံကိုဝယ်ပေးခဲ့ပြီးတော့သူ့အနေနဲ့အဲ့ဒါတွေအားလုံးကိုဘယ်တော့မှမေးလို့မရတဲ့အမှတ်တရလေးပဲဆိုပြီးတော့ပြောပြခဲ့ပါတယ်။နေဆန်ကတော့ချိုးတက်တဲ့ဘွားကနေမိခင်နဲ့ဖခင်ကိုတဆင်ပြီးတဆင်ဖြည့်ဆည်းပေးခွင့်ရကသူ့အတွက်ဘယ်တော့မှမေးလို့မရဘူးလို့ဆိုပါတယ်။မိဘကိုတည်တတ်တဲ့နေဆန်တယောက်လည်းဒီထက်မကအောင်မြင်မှုတွေရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့ဘီယာကားရရမယ်ဆိုရင်မင်းသားကျော်ကောင်းမြတ်ဆန်လဲဆိုရင်ပို့ပြီးတော့ chemistry မိမယ်ထင်တယ်ဆိုတော့တယောက်ဆောင်ကျော်ထက်စော်အကြောင်းကိုဖော်ပြပေးကြပါမယ်။တယောက်ဆောင်ကျော်ထက်စော်ကတော့အမိုင်းစားတယောက်ဆောင်ွက်တွေနဲ့တို့အမျိုးမျိုးသောဇက်ကောင်တွေမှာမတူညီတဲ့တယောက်ဆောင်မှုတွေနဲ့အကောင်းဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးမှုကိုခိုင်မာပြေဝရရှိသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တယောက်ဆောင်ကျော်ထက်စောကဘီယာကားရရမယ်ဆိုရင်မင်းသားကျော်ကောင်းမြတ်ဆန်လဲဆိုရင်ပို့ပြီးတော့ chemistry မိမယ်ထင်ပြီးတော့အခုလိုပြောပြခဲ့ပါတယ်။တယောက်ဆောင်ကျော်ထက်စောကတော့ကောင်းမြတ်ဆန်ကနောက်ပြောင်တက်ပေမဲ့စိတ်ထားကောင်းတဲ့သူပါ။သူကပျော်ပျော်နေတတ်တဲ့သူနဲ့သာဘီယာရရမယ်ဆိုရင်ကောင်းတာပေါ့။ကျွန်တော်တို့နှစ်ယောက်ကအပေးယူလဲညားရတယ်။ဘီယာရရမယ်ဆိုရင်မင်းသားကျော်ကောင်းမြတ်ဆန်လဲဆိုရင်ပို့ပြီးတော့ chemistry မိမယ်ထင်တယ်ဆိုပြီးပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တားလီပို့ပိုးရဲ့ရှင်းနှစ်ပြည့်မွေးနေ့အဖြစ်ကိုရင်ဝတ်တဲ့အချိန်မှာရေမွန်ကိုအရန်သတိရတယ်ဆိုရင်လာပြီကြရအကြောင်းကိုဖော်ပြပေးပါမယ်။တနိုင်ငံလုံးကပေသက်တဲ့နေစာချစ်ခင်ရတဲ့အဆိုတော်ရေမွန်ကတော့ရုတ်တရက်ကွယ်လွန်သွားခဲ့တာတစ်နှစ်ကျော်ခဲ့ပြီဆိုပေမဲ့ပေသက်တဲ့ရဲ့အောင်မြင်သတိရတာကိုခံခဲ့ရပါတယ်။အထူးသဖြင့်ရေမွန်ရဲ့မိသားစုဝင်တွေကတော့ရေမွန်ကိုသတိရနေတာဖြစ်ပြီးရေမွန်နဲ့ပတ်သက်တဲ့တိုက်ဆိုင်မှုတွေတိုင်းမှာလည်းအောင်မြင်နေကြတာဖြစ်ပါတယ်။အေဗလာဆယ်ရနေကတော့ရေမွန်ရဲ့အချစ်ဆုံးတူလေးပိုးပိုးရဲ့မွေးနေ့ဖြစ်တာမလို့လာပြီကြရကရေမွန်ကိုအရန်သတိရတယ်လို့ရှင်းပြခဲ့ပါတယ်။လာပြီခင်ဗျာကတော့ပူပူကရှင်းနှစ်ပြည့်မွေးနေ့အတွက်မိမိနဲ့ဖွားဖွားရဲ့အကောင်းဆုံးမွေးနေ့လက်ဆောင်ရှင်သောမနာအဖြစ်ကိုကိုရင်ဆန်ချတဲ့အချိန်မှာဘာဘီကိုတည်တည်ရသူ့ကိုရှင်းရှင်းကျင်းတာမိသားစုပြည့်ပြည့်စုံစုံနဲ့တာဆိုရင်ဘလောက်ကောင်းနိုင်မလဲနော်
အမေကနေပဲတားလို့ခေါ်မယ်ထင်ပါတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်မေမောကတော့သူ့လိုအတောင်တစ်ဖက်မရှိဘဲကြီးပြင်းလာခဲ့တဲ့တူလေးပေါ်ပေါ်ကိုအရန်ချစ်ပြီး22တိုင်းတူလေးမွေးနေဆိုရင်အချိန်ပေးတတ်သူတယောက်ဖြစ်ပါတယ်မေမောသာရှိခဲ့ရင်လဲကိုရင်လေးအတွက်ဝမ်းသာပီတိဖြစ်နေမယ်ထင်ပါတယ်ဆက်လက်ပြီးတော့နွေဩဆက်လန်းတွဲနဲ့အောင်မြင်မှုအတွက်ပေးသက်တင်ပေးတဲ့အမှတ်တရလက်ဆောင်ကိုဝမ်းသာစွာနဲ့ရရှိခဲ့တဲ့ရင်းရုံအကြောင်းကိုဖော်ပြပေးကြပါမယ်။တချိုင်လှလှနဲ့ချင်းစရာကောင်းတဲ့မိသမီးရင်းရုံကတော့ပေးသက်တင်သိပေးတာအတိုင်းပဲအဖွားဖြစ်သူကြောင့်ကလေးသယောဆောင်တယောက်ဖြစ်လာခဲ့သူဖြစ်ပါတယ်။ကလေးသယောဆောင်ဖြစ်တဲ့အကယ်မီထိုးစုကိုလည်းလက်ဝဲပိုင်ဆိုင်ထားတဲ့ရင်းရုံဟာအခုဆိုရင်အသက်20ကျော်အရွယ်ကိုရောက်နေတာမျိုးသူမရဲ့အသက်အရွယ်နဲ့လိုက်ဖက်တဲ့ဇာတ်လမ်းတွေမှာသယောဆောင်နေရင်လည်းအမှုပညာအလုပ်ကိုဒီဇိုင်းမှန်မှန်လုပ်ကိုင်နေတာဖြစ်ပါတယ်။လက်ရှိမှာလည်းရင်းရောပါဝင်တင်ဆောင်ထားတဲ့ New World ဆက်လက်တွေကတော့ Channel K ရုပ်သံလိုင်းမှာထုတ်လင်းပြသနေတာဖြစ်ပြီးပရိသတ်တင်ရဲ့ကြောင့်အောင်မြင်နေတာဖြစ်ပါတယ်။ဒီနေ့မှာတော့ရင်းရောကသူမပါဝင်တင်ဆောင်ထားတဲ့ New World ဆက်လက်တွေကပဲကာယန်ဆိုတဲ့ character နဲ့ပတ်သက်ပြီးပရိသတ်တင်ကအမှတ်တရလက်ဆောင်ကိုပေးဖို့ကလက်ခံရရှိခဲ့တဲ့ကြောင့်ပြသခဲ့ပါတယ်။ရင်းရောကတော့ New World ဆက်လက်တွေအောင်မြင်မှုအတွက်ပရိသတ်တင်ပေးတဲ့အမှတ်တရလက်ဆောင်လေးကိုဝမ်းသာစွာရရှိခဲ့တာဖြစ်ပါတယ်။ရင်းရောရဲ့ကာယန်ဆိုတဲ့စက်ကောင်လေးကိုအားပေးကြမယ်လို့ထင်ပါတယ်။ဆက်လက်ပြီးတော့ဘန်ကောက်မှာရှိတဲ့တရဲအလွန်ချောက်တဲ့အိမ်ကြောင်းကိုဖော်ပြပေးကြပါမယ်။ဘန်ကောက်ရဲ့တာဝီဝက်တန်ကစွန့်ပစ်အိမ်တစ်ခုဟာတရဲအင်မတန်ချောက်တယ်လို့နာမည်ကြီးပါတယ်။တရဲချောက်တဲ့အဖြစ်အပျက်များစွာတဲ့မှာမမေ့နိုင်တဲ့အဖြစ်အပျက်ကတော့2015ခုနှစ်ညတညမှာဆယ်ကျော်သက်9ယောက်ကတော့အရက်မှုပြီးတော့တာဝီဝက်တန်ကတရဲချောက်တယ်လို့နာမည်ကြီးတဲ့စွန့်ပစ်အိမ်တစ်အိမ်ကိုတွားရောက်ခဲ့ပါတယ်။သူတို့ကတော့အိမ်ထဲကိုမဝင်ခင်မှာအင်းရှိကမိတွေပိတ်သွားတဲ့အတွက်အိမ်ထဲကိုမဝင်ဘဲနဲ့ကြောက်လန့်ပြီးတော့ပြန်သွားခဲ့ပါတယ်။၃လကြာပြီးတဲ့နောက်မှာတော့အဲ့ဒီထဲက၂ယောက်ဟာဆိုင်ကယ်တိုက်ပြီးတော့ကွယ်လွန်ခဲ့ပါတယ်။မြင်းမြန်တပ်သေးတွေကဆိုင်ကယ်ပေါ်မှာသူတို့၂ယောက်အပြင်ဖြူရောင်ဝှစ်စုံနဲ့မိကလေးတယောက်ပါတယ်လို့ပြောပါတယ်။တနည်းကြာပြီးတဲ့နောက်မှာတော့2016ခုနှစ်မှာအဲ့ဒီထဲကယောက်ျားလေးတယောက်ဟာလည်းဆိုင်ကယ်တိုက်ပြီးတော့ထပ်မံကွယ်လွန်ခဲ့ပါတယ်။ရဲတွေကအခင်းဖြစ်တဲ့နေရာကိုတွားရောက်စုံစမ်းတဲ့အခါမှာတော့မြင်းမြန်တပ်သေးတွေကသူနဲ့အတူအဖြူရောင်ဝှစ်စုံနဲ့မိကလေးတယောက်ကိုပါဆိုင်ကယ်စီးနေတာတွေ့ရတယ်လို့ပြောပြပါတယ်။ဒါပေမဲ့အဲ့ဒီမိကလေးရဲ့ကိုယ်ခန္ဓာကိုအခင်းဖြစ်တဲ့နေရာမှာမတွေ့ခဲ့ပါဘူး။နောက်နေ့မှာတော့နောက်ထပ်လူငယ်နှစ်ယောက်ဟာအိမ်မီးလောင်ရမှာကွယ်လွန်သွားခဲ့ပါတယ်။မြင်းမြန်တပ်သေးတွေဟာအိမ်မီးမလောင်ခင်အဖြူရောင်ဝှစ်စုံနဲ့မိကလေးတယောက်အိမ်ထဲဝင်သွားခဲ့တယ်လို့ပြောပါတယ်။ကျန်တဲ့လူငယ်နှစ်ယောက်ကတော့ဒီနေ့ချိန်ထိအဖြူရောင်ဝှစ်စုံနဲ့မိကလေးကသူတို့ကိုလာတက်မှာကိုကြောက်လန့်စွာနဲ့ဒီနေ့ချိန်ထိနေထိုင်နေကြဆဲဖြစ်ပါတယ်။ဆက်လက်ပြီးတော့စကက်တူတူနဲ့ကန်းချီရောက်သူမရဲ့အလှတရားတွေကိုထုတ်ပြလာတဲ့တရုတ်ဆောင်ပိုးကြပြုခင်အကြောင်းကိုဖော်ပြပေးကြပါမယ်။တရုတ်ဆောင်ပိုးကြပြုခင်ကတော့ပြင်ထားတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြားရဆက်ကောင်တွေမှာအကောင်းဆုံးအပြည့်အစုံတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တည်ရန်အားပေးမှုပေါ်ခိုင်မာပြေဝရရှိသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တရုတ်ဆောင်ပိုးကြပြုခင်ကစကက်တူတူနဲ့ကန်းချီရောက်သူမရဲ့အလှတရားတွေကိုဖော်ပြလာခဲ့ပါတယ်။ပိုးကြပြုခင်ကတော့ကန်းချီမှာခရီးလေးတာယာဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ္မနာထံမှာဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့လှိုင်မှာကားတားတဲ့သူကို YBS 22ကတိုက်မိပြီးကွယ်လွန်သွားတဲ့ဆွေချောင်းကိုဖော်ပြပေးကြပါမယ်။ရောင်းရဲတေသာကြီးလှိုင်မျိုးနယ်မှာကားတားတဲ့လူကို YBS 22ရှင်ကတိုက်မိပြီးတော့ကွယ်လွန်သွားခဲ့တယ်လို့သိရပါတယ်။လှိုင်မျိုးနယ်ပဟိုလမ်းမှာမြက်လင်းယုံလမ်းထိပ်မှာအေဗလာဆင်ရဲ့ညနေ 9:00 ခွဲလောက်ကအသက်60အရွယ်လူတအုပ်ဟာ YBS ကားကိုတားလိုက်တဲ့အချိန်မှာရှင်တိုက်မှုဖြစ်ခဲ့တာလို့သိရပါတယ်။ YBS 22ကားနောက်ပြီးနဲ့အဲ့ဒီကားတားတဲ့လူကိုကျင်းမိပြီးတော့ပွဲချင်းပြီးကွယ်လွန်ခဲ့တယ်လို့သိရပါတယ်။ကွယ်လွန်တဲ့သူကိုရန်ကုန်ပြည်သူ့စေယုံကြည်စီကိုပို့ဆောင်ထားခဲ့ပြီးတော့မိသားစုနဲ့ဆက်သွယ်ပေးထားတယ်လို့သိရပါပါတယ်ရှင်။ဆက်လက်ပြီးတော့1384-85မြမရူရအတာတကြံပွဲတော့ short plan ပြန်ပွဲကျင်းပမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။1384-85မြမရူရအတာတကြံပွဲတော့ short plan ပြန်ပွဲကို Royal Event ကကျင်းပကျင်းပသွားမှာဖြစ်ကြောင်းသိရပါပါတယ်။1384-85မြမရူရအတာတကြံပွဲတော့ short plan ပြန်ပွဲကိုဘာရဲ့အိပက်ကကျင်းပမှာဖြစ်ပြီးတော့ရွေးချက်ကတော့အခုခါမှာနိုင်ငံခြားတိုင်းပြည်တွေကနေ၎င်းတို့ရဲ့ရိုးရာပွဲတော်အဖြစ်ပုံတူကူးချမွေးစားလာတာကြောင့်မြမရိုးရာတကြံထုံတန်းဆင်လာတွေကိုကဘာကတိအောင်ကွန်ပျူတာတွေအတွက်အခုပြိုင်ပွဲကိုကျင်းပရတာဖြစ်ကြောင်းဘာရဲ့အိပက်ကတာဝန်ရှိသူကပြောပါတယ်ပြိုင်ပွဲကိုမြန်မာနိုင်ငံတဝန်းကဘသူမစိုးဝင်ရောက်ရှင်ပြိုင်ပြီးတော့ပြိုင်ပွဲကိုနှစ်ပိုင်းခွဲပြီးတော့ပြုလုပ်မှာဖြစ်က Professional အဆင့်နဲ့ဝါသနာရှင်အဆင့်ဆိုပြီးတော့ခွဲခြားထားကြောင်းသိရပါတယ်professional အဆင့်မှာဘယ်ကင်မရာအမျိုးအစားနဲ့မစိုးဝင်ရောက်ရှင်ပြိုင်နိုင်ပြီးတော့ဝါသနာရှင်အဆင့်မှာတော့ဘယ်ဖုန်းမျိုးအစားနဲ့မစိုးဝင်ရောက်ရှင်ပြိုင်နိုင်မှာဖြစ်ပါတယ်။ဆိုချေတဲ့အနေနဲ့ professional အဆင့်မှာပထမဆုံးငွေကြေးသိန်း20ဒုတိယဆုံး15သိန်းတတိယဆုံး10သိန်းနှစ်သိန်းဆုံး3ဆုံးကိုငွေကြေး5သိန်းစီထိုက်ထိုက်တန်တန်ကွန်ပျူတာမှာဖြစ်ပြီးတော့ဝါသနာရှင်အဆင့်အတွက်ပထမဆုံးငွေကြေး9သိန်းဒုတိယအဆုံးငွေကြေး5သိန်း
တတိယဆိုငွေကြေး3သိန်းနဲ့နှစ်သိန်းဆို3ဆိုအတွက်ငွေကြေး3သိန်းစီချိန်မြှင့်သွားမှာဖြစ်ပါတယ်။ပြိုင်ပွဲအတွက်ဆလန်တိုကိုအခုနှစ်မြမရူရအတာတကြကိုတေချာပီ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 ရိုက်ကိုပုံပုံရှင်းပြရမှာဖြစ်ပါတယ်။ဥမာအားနဲ့တော့မြမဆန်စွာရေပန့်စားတာစတုဒိတာကျူးမွေတာဇီဝိတဒါနာပေးမဲ့လှော်တာတက်ကြီးပိုးပါစပင်ညက်ခေါင်းလျှော်တာခြေသက်လက်သက်ညက်တာတွေတကြံမှာအခါကြီးရဲ့ကြီးဥပုံတီလာစောက်တီတရားနာတာရဟန်းတန်ဃာရင်ပရိယုဖတ်တရစဲကျူတာစရဲမြမရူရအတာတကြံနဲ့တက်ဆိုင်နဲ့ပုံရိပ်များစွာစုံလင်စွာပါရှိရမှာဖြစ်ပါတယ်။ပြိုင်ပွဲမှာ Shop Plan ဒီမြမသင်းကြံ Festival 2023page မှာတော့တင်ဆက်သွားမှာဖြစ်ပြီး like กัน share အများဆုံး shop တွေကို people try award ပြင်တဲ့အထူးဆုအနေနဲ့ငွေကြေးသုံးသိန်းချိန်မြှင့်သွားမှာဖြစ်ပါတယ်။ shop တွေကိုကြာချိန်5မိနစ်ထက်မပိုစီပဲ 1080HD quality နဲ့ပေးဖို့ရှင်းပြရမှာဖြစ်ပါတယ်။ shop တွေနဲ့အတူ stay ပုံ5ပုံထည့်သွင်းပြီးတော့30ရက်လီလာ2023ရက်နောက်ဆုံးထားပြီးတော့ ICA မြန်မာတင်းကြံ @gmail.com ကိုပေးဖို့ရမှာဖြစ်တယ်လို့သိရပါတယ်။ပြည်ပေါ်ဝင်စုရ shopping တွေကိုအများပြည်သူအကျိုးအတွက်အသုံးပြုခြင်းအားခွင့်ပြုမှာဖြစ်ကြောင်းသိရပါတယ်ရှင်။